လူတယောက်ကိုယ်ကိုဆဲမယ်အတင်းပြောမယ်အပုတ်ချမယ်စောင်းမြောင်းညူစုတိုက်ခိုက်တာကိုခံရပြီဆိုရင်ဘလို့နှလုံးသွင်းရမလဲဆိုရင်ကိုပြန်မေးကြည့်တယ်ငါလိုချင်တာကသူပေးတဲ့အပူလားအေးချမ်းမှုလားအပူကိုလိုချင်တယ်ဆိုရင်သူပေးတဲ့အပူတွေကိုလက်ခံနိုင်ဖို့အတွက်သူပြောတဲ့စကားတွေကိုခဏခဏပြန်တွေးခဏခဏပြန်ခံစားခဏခဏမကြေမနက်ဒေါသတွေထွက်ရတာပေါ့လူတယောက်ကကိုယ့်ကိုတိုက်ခိုက်တယ်ဝေဖန်တယ်အတင်းပြောတယ်ဆိုတာတွေကဒေါသကိုစွပေးတာပဲဒေါသဖြစ်စေချင်တာပဲကိုကသူဒေါသစွတဲ့စကားလုံးတွေပြောလို့ကိုဒေါသထွက်သွားတယ်ဆိုရင်ကိုဟာသူ့စိတ်တိုင်းကြလူတယောက်ဖြစ်သွားပြီကိုဟာကိုမဟုတ်တော့ဒါကြောင့်သူပေးတဲ့အပူကိုယူခြင်းရင်သူပြောတဲ့စကားတွေကိုနှလုံးသွင်းပေါ့ဒါမှမဟုတ်ကိုကအေးချမ်းမှုကိုလိုချင်တဲ့လူတယောက်ဆိုရင်တော့ပတ်ဝန်းကျင်ကပေးတဲ့အပူတွေကိုမယူမိစေနဲ့ကိုပြုလုပ်ခဲ့တဲ့ဒါနကောင်းမှုတွေကိုစောင့်တည်ခဲ့တဲ့သီလတွေကိုယ့်ရဲ့ကုသိုလ်ကောင်းမှုတွေကိုနှလုံးသွင်းပြီးတော့နေလိုက်ပေါ့ဒါဆိုရင်နှလုံးစိတ်ဝမ်းအေးချမ်းပါလိမ့်မယ်နှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေ